တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animus Anime ကနေတင်ပြဆိုလိုက်ပါရယ်တွင်းနေတဲ့ဆက်ပေးမဲ့ Anime ကတော့ Paripi ခုံမင်းရဲ့ Episode 40ပဲဖြစ်ပါရယ်ခုံမင်းသူကဘာတူလဲခွန်တိုဆူယိုရှိပေါ့သူကဒီပွဲကိုစီစဉ်တာလေဂျပန်မှာအကြီးဆုံး Producer ပေါ့အဲ့လိုလူကသမီးတို့စီကိုလာရဲဆိုတော့ဒီကိုလာအားပေးလို့ကျေးဇူးတင်ပါရယ်အေးခို Amazing ပါမင်းရဲ့ဖြောဖြေးပွဲလာအရှင်တုံးကအဲ့ဒီ stage scene ကိုလူများအောင်မလုပ်ဘူးသေးဘူး။နောက်ပြီးမင်းကအရန်ချစ်ဖို့ကောင်းတယ်လို့သူကပြောပါတယ်။မင်းရဲ့ပွဲက Facebook မှာအရန်ပေါက်နေပြီ။မင်းကိုနောက်ပွဲတစ်ခုမှလည်းဖြောဖြေးစေချင်ပါတယ်။ဒါတွေအကုန်လုံးကသူ့ကြောင့်ပါပဲ။ခွန်တိုလည်းနှစ်ခွက်လုံးကိုမော်လိုက်ပြီးမင်းတို့ရှေ့ကလိစာကတ်တစ်ခုကိုရွှေ့လိုက်။တစ်ခုကပရိသတ်တပေါင်းလာမဲ့ပွဲရဲ့နောက်တစ်ခုကပရိသတ်3000လာမဲ့ Summer Sonia ပွဲပဲ။ကြိုက်တာကိုယူလိုက်ပါ။ Summer Sonia မှာပဲဆိုချင်ပါတယ်။ဆမ်မဆိုနီယာမှာဖြောဖြေးခွင့်ရဖို့ဆိုရင် Light Thing Project မှာပါဝင်မှရမှာနော်။သတ်မှတ်ချိန်အတွင်း Light Thing ကိုရရင်ဆမ်မဆိုနီယာမှာပါဝင်ခွင့်ရမယ်။အဲကိုမင်းဟာ State Set မှာတက်ဖို့အခွင့်အလမ်းရှိပြီမဲ့တက်ရှုံးတာနဲ့လစ်ပြီပဲ။အဲကိုလည်းတွေ့ဝေနေပြီမဲ့ဆမ်မဆိုနီယာကိုပဲရွေးချယ်လိုက်တယ်။ဆမ်မဆိုနီယာ一択でした。ဒါမှန်တယ်မလားခုံမင်း။ဆမ်မဆိုနီယာမှာတွေ့မယ်နော်။အဲကိုတကယ်ကြီးလားဟာငါလည်းမင်းကိုတက်နိုင်တယ်များကူညီပေးမယ်လိုက်တဲ့သိန်းကတော့ဘယ်လိုလုပ်ရမှာလဲ EC ပေါ့ခုံမင်းရှိနေတာပဲအဲ့ဒါကခက်မယ်ကန်တဲ့အချိန်ကမျက်နှာသာပေးတဲ့အချိန်မှာလူမရှိရင်တခြားတယောက်ကိုစားထိုးရမှာပဲအခုငါတို့ကစိတ်အားထက်သန်နေတဲ့ vibe နဲ့အင်အားကြီးတဲ့ rapper တယောက်ကိုငါတို့ရဲ့အဖွဲထဲကိုထည့်ရမယ်နောက်တနေ့ကျတော့ boss နဲ့ echo လဲလိုက်တဲ့သိန်းကိစ္စကြောင့်အိမ်မပြောပဲဖြစ်နေကခုံမင်းကအပြစ်မှထွက်ကဲနေမှန်းသိလို့စိတ်ညစ်သွားကြတယ်နောက်နေ့မနက်လဲခုံမင်းက echo ကိုပလစ်နေလို့စိတ်တုန်နေကနောက်နေ့တွင်မှာတော့ echo ကသချင်းတက်ကိုလုံနေပြီးအတန်လေးချင်းနေကခုံမင်းလဲသူ့ရဲ့ကိစ္စနဲ့အလုံးရှုံနေတယ်နောက်နေ့ခုံမင်းရဲ့အခန်းကိုသွားတော့ဒီရပိုင်းစကားတိုင်ပြောပြစ်ဘူးလေဘာများလုံနေလဲလို့လာကြည့်တာမင်းညာကကျယ်ဒီကိုကြည့်လိုက်တော့ခုနှစ်ဆင့်ကျယ်ကတောက်ပနေပြီးကျယ်ဒီအများကြီးကအရှိကိုဥတီနေကြတယ်အဲ့တော့ဒီညာရပွန်ကီမှာဆဲလို့ရှာရှာဒီနဲ့ပြင်းနေနေလိမ့်မယ်သမီးကရပွန်ကီရဲ့အကြောင်းကိုသိမသိဘူးအဲ့ဒါဆိုရင်ငါကခိုင်းလုပ်ပေးမှာပေါ့ခုံမင်းတို့လည်းဘာတစ်ခုမှဘီယာဘူဖေးဝင်တောက်လိုက်ပြီးအရမ်းမိုက်တဲ့ကလပ်ကိုသွားတယ်ဒီနေရာကိုဆော်ရှာဘဲရှာဖို့လာတာများတယ်လေအမှုပညာရှင်တွေရောပဲပေါ့သမီးတို့တောဆက်နေပြီလားမသိဘူးခုံမင်းလည်းစော်လေးတွေနဲ့ရှိတ်နေကဒီဂျေဟာချီမာရီရောက်လာတော့သူ့စီကိုထွက်သွားခဲ့တယ်အဲကိုလေသူ့ကိုပလစ်သွားလို့တယောက်တည်းဝင်ကဲနေလိုက်တယ်အဲနောက်မှာတော့ဥတုံဝင်စားနေကြပြီသမီးကိုပလစ်တာကတော့လွန်လွန်းနေလိုက်တဲ့သိန်းကြီးစားကိုလည်းမဆွေးနွေးရသေးဘူးငါကလပ်မှာတုန်းကအကြံတစ်ခုကိုရှားလိုက်တယ်အဲတော့မှအဲကိုလေခုံမင်းကအဆက်အသွယ်ရှာနေမှန်းသိသွားတော့တယ်မင်းစိတ်ပူနေတယ်ဆိုတာကသဘာဝပါပဲနောက်ပြီးငါလည်းဖြူဟာအစ်တီကိုချမှတ်နေတယ်အဲကိုကတော့ဂီတာဘက်မှာပဲအအောင်စိုက်နေပါမင်းရဲ့တချင်းတွေကငါ့ကိုထင်ကြီးစေတယ်အဲ့နာကြောင့်မို့လို့မင်းရဲ့အိမ်မက်တွေဖျက်မြောက်အောင်လို့အခုညီပေးမယ်အဲ့ဒါဆိုရင်တခုတောင်းဆိုချင်ပါတယ်သမီးတို့ Vicelan အတွက်အတူကြိုးစားကြတာပေါ့ကဘာအကြီးဆုံး ETN ပွဲဆိုတော့အဲ့ဒီမှာဖြောဖြေးခွင့်ရဖို့ကကဘာအဆင့်မီဆိုတော့ဖြစ်နေရမှာနော်အဲ့ဒါကသမီးရဲ့အိမ်မက်ပဲခုံမင်းကိုပဲပြပြပူတာနော်လိုက်တဲ့သိန်းတော့ပလက်ကျွတ်နေတဲ့သမီးအတွက်ကတော့အိမ်မက်တွေကဈေးကြီးလွန်ပါတယ်အရင်ဆုံးမင်းကကို့ဘာသာဘာမှမဟုတ်ဘူးလို့တွေးနေတာတွေရိုက်ရမယ်ကို့ကိုကိုယုံကြည်မှုရှိစမ်းပါအဲ့လိုစကားတွေနဲ့ဘောင်ကံမထားတင်ဘူးလေအဲကိုလည်းသမီးအဖေနဲ့အတူငယ်တုန်းကသချင်းဆုပ်ခဲ့တာလေတရက်မှာတော့သူထွက်သွားခဲ့ပေမဲ့လည်းသချင်းလေးကိုဆက်ဆုပ်နေရင်သူနဲ့ဆချင်းဆက်နေမှာပဲလို့ထင်နေခဲ့တာဒါပေမဲ့အမေကသချင်းမဆုပ်ဘူးပြောလာခဲ့တယ်အဲ့ကနေ့ကကို့ကိုယုံကြည်မှုတွေပျောက်ဆုံးသွားတာနေမယ်အဲ့နောက်ပိုင်းမှာ boss နဲ့ဆုံပြီးမာရီယာရဲ့သချင်းဆုပ်တာကိုတွေ့ပြီးတော့မှငါ့မှာဒါပဲရှိတယ်ငါဂီတာအတွက်ရှင်းတမ်းမယ်ဆိုပြီးတော့ခံယူခဲ့တယ်အဲ့ဒါကြောင့်မို့လို့ Vicelan မှာဖြောဖြေးချင်တာပဲတနေ့ဖြောဖြေးရမယ်လို့လည်းယုံကြည်တယ်ငါကရေမရှိရင်မရှင်းတန်နိုင်တယ်လို့အဲကိုကတော့ဂီတာမရှိရင်မရှင်းတန်နိုင်ဘူးလို့တွေးထားတယ်အဲ့ဒါကိုရေလိုက်ငါလိုက်ဆက်ဆံရေးလို့ခေါ်တယ်မရှိမဖြစ်တငယ်ချင်းတယောက်ရှိနေတာကိုပြောချင်တာပဲဒါဆိုရင်အဲ့ဒါကခုံမင်းပေါ့ခုံမင်းကိုအားကိုးလိုက်ပြီနော်နားလဲပြီအဲကိုရှောင်ရမယ်လန်ကပန်းခင်းလန်မဟုတ်ဘူးနော်ဒီနေ့အဲကိုရင်ဖွင့်တာကိုကျွန်တော်တန်ဖိုးထားပါတယ်ငါတို့ကတူညီတဲ့ကံကိုပိုင်ဆိုင်ထားတာပဲအဲ့ဒါကြောင့်ခီလန်အောင်မြင်တဲ့အတိမင်းရဲ့ဘေးမှာငါ့ကိုနေခွင့်ပေးပါဟုတ်တမီးသချင်းအစ်ဆက်ထားတယ်နားထောင်ကြည့်ပါလားမင်းငါ့ကိုတခုခုရှို့ထားမှန်းတော့သိသားပဲနားထောင်လိုက်တော့ခုံမင်းလည်းအရန်ကြိုက်သွားခဲ့တယ်အဲကိုဒီသချင်းကနားထောင်သူတွေကိုအရန်ပြော်စေမှာပဲနောက်ပြီးရိုဘွန်ကီကတော့လိပ်ပြလေးလိုပဲအဆုံးတစ်ချက်ရှိပေးခဲ့ကြလို့တကယ်ကျွန်တော်အလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်